ကအာနာသိင်ခဲ့တဲ့မြန်မာနိုင်ငံမှာစစ်တပ်ကအာနာသိင်ခဲ့တဲ့နောက်မှာမြန်မာပထမဆုံးဂျိုလူကိုအတုံးမပြုသေးဘဲကမ္ဘာမြေပြင်အထက်မိုင်250ကျော်မှာရှိတဲ့ ISS နိုင်ငံတကာအာကာသစခန်းမှာယာယီသိမ်းထားဖို့ဂျပန်အာကာသအေဂျင်စီနဲ့ဂျပန်တက္ကသိုလ်တို့ကဆုံးဖြတ်ချက်ကြောင်းဂျပန်တက္ကသိုလ်တာဝန်ခံအရာရှိတွေကပြောပါတယ်မြန်မာနိုင်ငံကပထမဆုံးဆက်တင်တဲ့ဂျိုလူကိုမြန်မာနိုင်ငံလေကြောင်းနဲ့အာကာသပညာတက္ကသိုလ် MAE နဲ့ပူးတွဲပြုလုပ်တဲ့စီမံကိန်းအရဂျပန်နိုင်ငံဟောက်ကဲဒိုတက္ကသိုလ်ကတည်ဆောက်ပေးကြတာဖြစ်ပါတယ်ဒီဂျိုလူမှာကီလိုဂရမ်50လေးတဲ့ဂျိုလူအသေးလေးနှစ်ခုပါဝင်ပြီးနိုင်ငံတွင်းစိုက်ပျိုးရေးနဲ့ငါးလုပ်ငန်းဌာနအတွက်စောင့်ကြည့်လေ့လာမှုတွေလုပ်ဖို့ကင်မရာတွေကိုတပ်ဆင်ထားတာဖြစ်ပါတယ်မြန်မာနိုင်ငံမှာစစ်တပ်ကဖေဖော်ဝါရီ1ရက်အာဏာသိမ်းခဲ့တဲ့နောက်ဒါကိုစစ်တပ်အတွက်အသုံးပြုမှာကိုလူခွင့်လှုပ်ရှားသူတွေနဲ့ဂျပန်အရာရှိတချို့ကစိုးရိမ်ကြကြတာဖြစ်ပါတယ်ဒါကြောင့်ဟောက်ကဲဒိုတက္ကသိုလ်ကဂျပန်အာကာသစူးစမ်းရေးအေဂျင်စီဂျက်ဆန်နဲ့ဆွေးနွေးပြီးအခုလိုထိန်းသိမ်းထားလိုက်တာဖြစ်ကြောင်းတက္ကသိုလ်တာဝန်ခံတွေကရိုက်တာကိုပြောပါတယ်ဂျိုလူဟာစစ်တပ်အတုံးချဖို့လုပ်တာမဟုတ်ဘဲစစ်တပ်နဲ့ဘာမှမပတ်သက်ခြင်းကြောင့်လဲအမည်မဖော်လို့တဲ့မြန်မာဂျိုလူစီမံကိန်းဆိုင်ရာဂျပန်တာဝန်ခံတဦးကပြောပါတယ်ဒီဂျိုလူနဲ့ပတ်သက်ပြီးဘာလုပ်ရမလဲဆိုတာဆွေးနွေးခဲ့ကြကြောင်းလဲအခုတော့ဒီအစီအစဉ်ကိုရပ်ဆိုင်းထားပြီးပြန်ပြီးစမယ်အချိန်တော့မသိသေးဘူးလို့လည်းပြောပါတယ်ဒီဂျိုလူကရတဲ့အချက်လက်တွေကိုဂျပန်တက္ကသိုလ်ကနေစုဆောင်းมาဖြစ်ပြီးမြန်မာအရာရှိတွေတိုက်ရိုက်ရနိုင်မှာမဟုတ်ကြောင်းလည်းပြောပါတယ်ဒါပြင်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးချိန်ကစလို့ MAEU တက္ကသိုလ်ပါမခတ်ချုပ်ဒေါက်တာကြည်တန်းနဲ့အဆက်အသွယ်မရကြောင်းလည်းပြောပါတယ်ဒီဂျိုလူကို NASA American အာကာသစူးစမ်းရေးဌာနကဖေဖော်ဝါရီ20ရက်နေ့မှာ ISS နိုင်ငံတကာအာကာသစခန်းစီကိုအခြားပစ္စည်းကလေးတွေနဲ့တူလွှတ်တင်ခဲ့တာဖြစ်ပြီးအဲ့ဒီအချိန်ကလေးကဂျပန်အာကာသစူးစမ်းရေးဂျက်ဆန်ရဲ့ကီဘိုစူးစမ်းရေးယာဉ်ထဲမှာတင်ထားတာဖြစ်ပါလိမ့်မယ်